ทีนี้มาเชนเองเลยด้วยมาจมารุคงอายุบ่อยด้วยนกกระต่อเลี้ยชีบาร์เลยจมารุว่าล่าได้มาจมารุตาตนากูพยากรณ์ก้าวเส้นลีรีบีบาร์เลยเอริก้าวเส้นก้าเอริล่าด้วยพยากรณ์สกับโยโต้นกกระต่อพี่เดทูยากูเชคันเลียจมารุก้าตมาจันซาลีลาเชนนกกระต่อใครอยู่เชมยากูลูกสาวจาราพี่บาร์เลยลูกนะจ๊ะทีนี้ด้วยพยากรณ์พี่เส้นบีโต้นกกระต่อเยก้าวเส้นก้ารอติสานเนี่ยพี่ส่งโต้พยาลูกจมาก้าวเส้นลีบีท่านเนี่ยอารมณ์เลยสระดีละอย่ากังวลเสียฮะอารมณ์ตีเด็ดได้ไหมกระดีดอมยาพี่ส่งดอลล่าพี่เด้ออารมณ์ชูกับเบี้ยจี้อ่ะกระดีดอมยาพี่ส่งดอลล่าเราต้องเข้ายงจีเช่นเบี้ยจี้อ่ะกระดีดอมยาพี่ส่งดอลล่าเราส่งต้องเข้าตันเจเจลีเนี่ยกระดีดอมยาพี่ส่งดอลล่าฮาเลลูยาเนี่ยอัตตังโกจาระเนี่ยกะดิดอกูมาพี่ส่งบุตาซีดอสาเรเราส่งเจเดก็ล้วนถั่วตัวบีพี่เด้อฮาเลลูยาพยาธิเองก็ไม่ต้องก้าวเหยียดตัวพยาธิเด้อโทมยาตามากะจีมยาดอมุลีเอติสาชีตัวพยาธิเด้ออ๋อเสียเตยก้าวเนี่ยพยาเลยพี่เด้อแล้วประตูเนี่ยมาเชิญลงมาอย่างเด้อตูดบารีตาเลยจีมยาอยู่สู้สันดอมุดอทูชาเลยอ๋อเบก้าวตัวพยากะยันนี่จมารุกูเกิดตัวพยาธิเด้อฮาเลลูยาตูยังจะเอาเส้นซาเลยตูยังเล่าสาวมุเรโกจมารุเล่นลาเลยอ่ะโอโลมะกุไนลောက်အောင်ဖျားခင်ကကြီးမြတ်လျက်အောဘွယ်ကောင်းတော်ဖျားဖြစ်တော်မူတယ်။ဘာလို့လဲဆိုတော့ဂတိပေးတဲ့ဖျားကယနေ့ကျွန်တော်တို့ကိုးကွယ်တော်ဖျားဖြစ်တယ်။အာမင်။ဂတိပေးနိုင်တယ်ဆိုကြတဲ့ကသူသည်အစင်အမြဲအသက်ရှင်လို့ဖြစ်တယ်။တက်ဆွမ်းနိုင်လို့ဖြစ်တယ်။ကြီးမြတ်လို့ဖြစ်တယ်။အရာခတ်သိမ်းထက်မှာစိုးဆန်လို့ဖြစ်တယ်။အာမင်။ကျွန်တော်တို့လိုက်ရှာကြည့်ပါเนาะ။တင့်ကိုဂတိပေးနိုင်တဲ့ဖျားဒီလောကမှာအသက်ရှင်စင်ဘယ်လိုမျိုးကောင်းကြီးပေးမယ်ဘယ်လိုမျိုးလွတ်မြောက်စေမယ်ဘယ်လိုချမ်းမာစေမယ်ဆိုတော့ကောင်းကြီးဂတိကိုပေးနိုင်တော့ဘုရားသာမကတမလွန်အတွက်အာမခံပြီးဂတိပေးတော့ဘုရားကယနေ့သင်တဲ့ကျွန်တော်ကိုးကွယ်နေတော့ဘုရားဖြစ်တယ်။သူ့ရဲ့ဂတိတော်တွေကိုကျွန်တော်အမတ်တမဲ့မထားဖို့အရန်ရေးကြည့်ပါလေ။ထိုဘုရားသည်တင့်ကိုချစ်တဲ့အတွက်ဂတိတော်နဲ့ပို့ဆောင်နေတော့ဘုရားဖြစ်တယ်။အာမင်။ဘုရားရှင်နာမတော်ရေးဘုန်းကြီးပါစေ။ဖျားကသူပေးတော်ဂတိကိုတီစေတယ်တီဖို့ရန်လဲတက်ဆွမ်းနိုင်တော်ဖျားဖြစ်တယ်ကျမ်းစာကိုလေ့လာကြည့်တဲ့အခါမှာဖျားခင်ကယုံကြည်သူများကျွန်တော်ကျွန်မတို့အတွက်ပေးထားတဲ့ဂတိတော်ဟာ9488ခုရှိတယ်လို့ပြောတယ်8000နီးပါးရှိတယ်ဆိုတာကိုကျွန်မတို့သိရတာဖြစ်တယ်ကျွန်မတို့လိုက်မကြည့်ဘူးပါဘူးเนาะသူများပြောတဲ့ဟာကိုမှတ်ထားတာဖြစ်ပါတယ်လို့ဆိုတော့ဂတိတော်တစ်ခုဟာเนาะကျမတို့တသက်စာအတွက်လုံလောက်တယ်ဆိုရင်ဤများလောက်များပြားသောဂတိတော်များနဲ့ပို့ဆောင်တော်မူသောဘုရားခင်ကဘလောက်ထိကျမတို့အတွက်ကောင်းမြတ်တဲ့ဘုရားဖြစ်တယ်လဲထို့ဘုရားနာမတာ၍ဘုံကြည်ပါစေဒီနေ့နှုတ်ကပတ်တော်ကျမ်းစာလေးကျမတို့3ခုလောက်ပဲလေ့လာမှဖြစ်တဲ့အတွက်အရင်ဆုံးအခြေပြုကျမ်းလေးကိုဖတ်ရအောင်နှစ်ကောခန်းကြီး1အခန်းငယ်20ထိုသခင်မှာဘုရားသခင်ဤဂတိတော်ရှိသမျှတို့သည်ငါတို့အားဖြင့်ဘုံအသေးတော်ကိုထင်ရှားစေခြင်းအလိုငါဟုတ်မှန်ဤဟု၍၎င်းအာမင်ဟူ၍၎င်းဖြစ်သည်ဖတ်သွားတဲ့နှုတ်ကပတ်တော်အားဖြင့်အရောက်တိုင်းကိုဘုရားကောင်းချီးပေးပါစေဒီနေ့ online ကနေပါဝင်နေတဲ့သူတွေလည်းအထူးပဲဂုဏ်ပြုပါတယ်ဒီကာလဟာ online ကနေပါဝင်တာပဲလို့ပြောလို့မရဘူးခက်ခဲတဲ့ကာလဖြစ်တယ်တချို့တွေပြေးရင်လွှားရင်ခီးသွားရင်เนาะဟိုဟိုကြားဒီကြားကနေနားထောင်နေတဲ့လူတွေလည်းရှိနိုင်တယ်တယောက်တည်းအထီးကျန်စွာเนาะမိမိရှိတဲ့ခွန်အားလေးနဲ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတာလည်းဖြစ်နိုင်တယ်တင့်အတွက်ဘုရားခင်နှုတ်ကပတ်တော်စကားရောက်လာပြီဖြစ်တဲ့အတွက်ကောင်းချီးမင်္ဂလာအလုံးစုံရရှိသိမ့်ပိုက်တော်သူဖြစ်ဖို့ဘုရားကောင်းချီးပေးပါစေဆိုတော့ဒီနှုတ်ကပတ်တော်လေးကိုကျွန်မတတ်နိုင်သလား NIV နဲ့ The Message Bible ကိုကြည့်ပြီးတော့ကျွန်မနားလည်သလိုပြန်ပြီးတော့ဘာသာပြန်တဲ့ခါမှာသူကဘာအဓိပ္ပာယ်ကိုဆိုလို့လဲဆိုတော့ဘုရားသခင်ရဲ့ဂတိတော်အားလုံးကိုတဲ့ခရစ်တော်ရဲ့ yes เนาะခရစ်တော်ရဲ့ဝင့်ခံခြင်းဟုတ်မှန်တယ်လို့ဝင့်ခံတဲ့ခရစ်တော်ရဲ့ဝင့်ခံခြင်းအပြင်တစိ့ခတ်ထားတယ်တဲ့ hallelujah ဖခင်ကဂတိပေးတယ်အဲ့ဒီဂတိကိုခရစ်တော်ရဲ့ထောက်ခံခြင်းခရစ်တော်ရဲ့အာမင်ထူးခြင်းအပြင်တစိ့ခတ်ထားပြီးသားဖြစ်တယ်တဲ့အဲ့ဒီဖခင်ရဲ့ yes နဲ့ကျွန်မတို့ယုံကြည်သူတွေရဲ့ yes နဲ့ပေါင်းလာတဲ့ခါမှာတဲ့အဲ့ဒီကြည်မာတဲ့ဝင်ခံခြင်းထောက်ခံခြင်းဟာတဲ့ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အတွက်အမှုပြုလာတာဖြစ်တယ်တဲ့ hallelujah ဆိုတော့ဂတိထားတော်မူသောဖခင်ရဲ့ဂတိတော်ကိုသင်မဝင်ခံခင်မှာကလေးကသင်နားမလဲခင်မှာကလေးကယေရှုခရစ်တော်ဖခင်ကတစိ့ခတ်ထားပေးပြီးသားသဘောတူထားပြီးသားဖြစ်တယ် hallelujah ဒီတယောက်ကိုကောင်းချီးပေးရအောင်လို့ဖခင်ပြောတဲ့ခါမှာအဲ့ဒီဖခင်ပြောတော်စကားနဲ့အရင်ဆုံးသဘောတူပေးတာကခရစ်တော်ဖြစ်တယ် amen hallelujah hallelujah
เอดีอายาโกนอกแท้ตบอตูยะแม่ตูกะตินเนี่ยจนุผิดเด้สราโกยะนี่น้าเลยไหนบ่พยากองจีไปบาสิพยาธิคินกะกติไปเดคามาเนาะเอดีกติดออาลองโกเยชูคริสต์ดอพยากะตะไซคัดไปปี้บีโซยิงเบอายากะมาเปียงเลลุไม่ย่าร่อบาอูอาเมนน้ามาเชลุเปียวไปบาวตินตั่วพยาไปเดกติดอหาปี้ส่งโกปี้ส่งลาเมลุเปียวย่าอาเมนฮาเลลูยายงจีตูเรยะอัตตะเรมาพยาโกโกบากติเปเลสราเลใส่มวยซาบูอาเมนทูโบเลใส่มวยซาบูโฮเกลุเลไม่วินคันบูโซยินเนาะพยาเยกติดอหาตินเยอัตตะเรมาปี้ส่งบูอเนงเวยกว่าณีอูมาผิดเดตลอดเลยตินกะโฮเกโกรยงจีบาเดจนเลอาเมนทูบาเดลุเปียวเดลูไดอะตั่วดอตินหาบาลูမျိုးเบผิดผิดตินหาบะลောက်เบปัญญาเยชิเมเมเอดีกติดอหาตินเยอัตตะมาปี้ส่งโกปี้ส่งมาผิดเดยงจีไนบูพยากินกาวจีเปบาซิဒါကြောင့်နံပါတ်1ဂတိတော်အားလုံးကိုခရစ်တော်က yes လို့တစိမ့်ခတ်ပေးပြီးသွားပြီ။နံပါတ်2ထိုဂတိတော်များကိုသင်ကလည်းအာမင်လို့ပြောပြီးတော့အပိုင်သိမ့်ဖို့အခွင့်အရေးရတော်သူဖြစ်တယ်။ hallelujah ခရစ်တော်ရဲ့အာမင်နဲ့သင်ရဲ့အာမင်ပေါင်းလာတဲ့အခါမှာတော့ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့အတွက်ဖြစ်လာတယ်။ကျွန်တော်တို့ရတဲ့ကောင်းကြီးတွေဂတိတော်ပြည့်စုံခြင်းတွေဟာဖခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့မမေ့ဖို့ရအတွက်အထူးပဲလိုအပ်ပါတယ်။ဂတိပေးတဲ့အခါမှာနံပါတ်1ဂတိပေးတော်သူကသူဘသူလဲဆိုတာကိုခြားပြတာဖြစ်တယ်เนาะတနည်းအားဖြင့်သူ့ရဲ့တတ်နိုင်ခြင်းသူ့ရဲ့လှုပ်ဆောင်နိုင်ခြင်းသူ့ရဲ့ပြည့်စုံစေနိုင်ခြင်းသူ့ရဲ့တကူသူ့ရဲ့အခွင့်အာဏာကိုခြားပြခြင်းဖြစ်တယ်เนาะကျွန်တော်တို့ကမပေးနိုင်ဘဲနဲ့မလှုပ်ပေးနိုင်ဘဲနဲ့မစွမ်းဆောင်နိုင်ဘဲနဲ့လူတယောက်ကိုရှောက်ပြီးတော့ဂတိပေးလို့မရဘူးဒါကြောင့်သူပေးတဲ့ဂတိဟာသူ့ရဲ့ဖြစ်တည်ခြင်းသူ့ရဲ့အစွမ်းတတ္တိသူ့ရဲ့ခွန်အားသူ့ရဲ့တကူကိုကိုစားပြုတာဖြစ်တယ်နံပါတ်2ချက်နေနဲ့ဂတိပေးလာတဲ့အခါမှာအဲ့ဒီဂတိပေးတော်သူကကတိပေးခံရတော်သူကိုဘလောက်ထိတန်ဖိုးထားတယ်လဲဆိုတာကိုမြင်ရတာဖြစ်တယ်။နားလည်ဖို့ဘုရားကောင်းကြီးပေးပါစေ။ကျမကတခုခုပြောပြလိုက်တယ်။ပြောလိုက်တဲ့အခါမှာအမယုံဘူးကွာဆိုပြီးထွက်သွားတယ်ဆိုရင်ကျမကအဲ့ဒီလူကိုတန်ဖိုးထားတယ်ဆိုရင်မရရအောင်ရှင်းပြမှာဖြစ်တယ်။မဟုတ်ဘူး။ငါကတိလျှောက်ပေးတာမဟုတ်ဘူး။တော့ငါလျှောက်ပြောတာမဟုတ်ဘူး။ကတိပေးတယ်။တော့တကယ်ငါလုံမှာ။တော့တကယ်ငါပေးမှာ။ဆိုတော့ယုံကြည်စေခြင်းနဲ့အဲ့ဒီလူကိုတန်ဖိုးထားတဲ့အတွက်ကတိပေးခြင်းနဲ့တကွစကားပြောတာဖြစ်တယ်။နော်အာမင်ဘုရားခင်ကကျွန်တော်တို့ကိုအင်မတန်မှတန်ဖိုးထားသောသူ့အတွက်အရေးပါသောသူများဖြစ်ကြောင်းကိုအမြဲတမ်းအသိမှတ်ပြုသောဘုရားဖြစ်တယ်။နောက်တစ်ခုဂတိပေးတဲ့အခါမှာအဲ့ဒီဂတိပြည့်စုံလာပြီဆိုရင်နောက်ထပ်အဲ့ဒီလူပေးတဲ့ဂတိများစွာကိုလည်းယုံကြည်လို့ရတယ်လို့စိတ်ချရသောအခွင့်ရှိတယ်။ဥပမာတယောက်ကဂတိပေးတယ်နော်မနေ့ပြန်လှုပ်ပေးမယ်။အာနောက်လာကြရင်လှုပ်ပေးမယ်။အကျွေးဆက်မယ်။သို့မဟုတ်အာဒီလိုမျိုးဆောင်ရွက်ပေးမယ်။အကျဉ်းချင်းဂတိပြက်တယ်ဆိုရင်တခြားသူပြောတဲ့ဂတိတွေကိုလည်းကျွန်တော်တို့ကမယုံတော့ဆိုတော့ဒီနေ့ဖယားကနှစ်ပေါင်းများစွာသောကာလမှာရေးထားတဲ့ဒီနှုတ်ကပတ်တော်တမန်ကျမ်းစာကိုပဲကြည့်မယ်ဆိုရင်သူပြောတဲ့ဂတိတော်တွေဟာတစ်ခုပြီးတစ်ခုပြည့်စုံတယ်ပြည့်စုံရမယ့်အချိန်လည်းမရွေးရဘူးဒါကြောင့်လာမယ့်အနာဂတ်မှာသူပြောထားတဲ့မပြည့်စုံသေးတဲ့အရာတွေလည်းပြည့်စုံတဲ့အချိန်ရောက်ကိုရောက်မယ်လို့ကျွန်တော်တို့ကစိတ်ချရတာဖြစ်တယ်ဒါကြောင့်ဂတိပေးတော်ဖရားဟာကျွန်မတို့ဖရားဖြစ်တဲ့အတွက်ဂျေဇုတော်ချီးမွမ်းရအောင်ဟာလေလုယာဘယ်ဖရားကမှအသင်ကိုဂတိမပေးနိုင်ဘူးအသက်ရှင်လျက်စိုးဆန်တော်မူသောဖရားကသာလျှင်ဂတိပေးတော်ဖရားဖြစ်တယ်ဂတိတည်တော်ဖရားဖြစ်တယ်သစ္စာရှိတော်ဖရားဖြစ်တယ်ဟာလေလုယာဟာလေလုယာတမလွန်မငရဲကနေလွတ်မြောက်စေမယ်လို့ဂတိပေးရတော်ဖရားဖြစ်တယ်တဲ့ငေါငါကအိမ်ဆောက်ပေးထားတယ်ကောင်းကင်မှာတင်းအတွက်ငါဆောက်လုပ်ပြီးတဲ့အခါမှာလာပြန်ခေါ်မယ်လို့ဂတိပေးရတော့ဖခင်ကကျွန်တော်တို့ကိုးကွယ်တော့ဖခင်ဖြစ်တယ်။တင်းရှိကနေငါကအစိတားတွေအားလုံးကိုဖယ်ရှားပေးမယ်။တင်းကိုကျမ်းမာစေမယ်လို့ဂတိပေးရတော့ဖခင်ကကျွန်တော်တို့ကိုးကွယ်တော့ဖခင်ဖြစ်တယ်။တင်းကအာမင်ထူးခြင်းအပြင်ထိုဂတိတော်များကိုပူးပေါင်းသလောက်သဘောတူသလောက်တင်းအတွက်ဖြစ်လာမှာဖြစ်တယ်။အယောက်စီတိုင်းရဲ့တက်တာထဲမှာဖခင်ရဲ့ဂတိတော်ပြည့်စုံခြင်းစတင်သောနေ့ဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေ။ကဘာဦးကျမ်းမှာစပြီးတော့ကြည့်မယ်ဆိုရင်နော်လူမျိုးနွယ်စုတစုလုံးကအပြစ်တရားကြောင့်ငရဲကိုသွားဖို့ဖျားနဲ့ကင်းကွာဖို့ရတဲ့အစပြုလာတဲ့အချိန်မှာပင်လေဖျားခင်ကမဆောက်ဆိုင်ဘူးသူပါပြောလေမိမားကနေဖွာတော့သူကတဲ့တင်းရဲ့တင်းရဲ့ခေါင်းကိုကျိတ်လိုက်မယ်လို့ပြောတယ်နော်ဆိုတော့မေထုံတန်ဝါတအားဖြင့်ဖွာမြင်တော့တာမဟုတ်တဲ့အပျော်ကညာကနေလူစားတီကိုခံယူတော့ယေရှုခရစ်တော်ဘုရားကမာနရဲ့ခေါင်းကိုကျိတ်ပေးခဲ့တာဖြစ်တယ်ဟာလေလုယာယေရှုမမွေးပွားခင်နှစ်ပေါင်း800လောက်မှာပရောဖက်ဟေရှာယအားဖြင့်ပရောဖက်ပြုလာပြန်တယ်။အိုးယေရှေရဲ့အမျိုးတဲကနေကဲတင်တော်ရှင်ကဘွားမြင်မယ်လို့ပြောတယ်။
ตะเกเรมวยบัวลาเรคามากะดิรอกเอเอเซเซตะตายาปี้ส่งลาดาบ่ฮู้บ่าวอสีด้าเรคักแก้เรชื่อเดนะเนออกยอกจ้าลิอาลงโกตัดยามเลยโซเรอเม็งถั่วลาเรดาใบแมกะดิเป้ดอพยากะตู้เยกะดิโกส่องช่อดอพยาผิดเดปี้ส่งเสดอพยาผิดเดอสีด้าชื่อโลเล่ช่อเรพยาบ่ฮู้บูอะลွယ်ตะกูผิดมาเบงาปี้ส่งเสมเลโลมะเปียวเบเนตูเป้เรกะดิโกปี้ส่งบ่ยาตูโกไดตาวินอยู่ดอพยาผิดเดนิดเดยังจาโลเมตွားเรพยาบ่ฮู้บูอะฉิ่งตันเนคามาปี้ส่งเสดอพยากะจมารุโกกวยดอพยาผิดเดฮาเลลูยาเล็กขุตี้เล่ถุพยาโกฉีมันจายาแต่ถ้าพยาธิคิงก็จะมาดูกฎีดีปีเดียข้ามาดีล็อกการเนี่ยสายดอกฎีดีเนาะยูยูเนี่ยสายดอกกองจีดีจำมาเช่นเนี่ยสายดอกกองจีกฎีดีอันยาจีปีถ้าเรทุ่มยาดามก็ตั้มมลนตัวเลยกฎีเนี่ยจะมาดูกูอตีพิวบีรสกาพิวดอกพยาพิษทุ่ยยาอาลงกูเยชูก็เลวากาไรโนบอมาตู้เยอะเตยขันเชนอาพิเยชูเยเยสก็นกันเนี่ยเปรามบุตู้ก็โทพยาเยกองจีอาลงกติรอริอาลงจมารุตัตตามาปี้ส่งบ่ยาแลวากะไรเนาะอาพิอามินทุเปรากะคริสต์ดอผิดเดฮาเลลูยาฮาเลลูยากองจีอาลงตะกาป่วนพี่รอจมารุเยอัตตาเรมาชื่อเดสาเรเยฉုံหนองชินเนอปิตยาเยฉုံหนองชินเนกองจีมะยะไนออซีดาเรยาริอาลงโกแลวากะไรบ่มาอเตขันชินอาพิคริสต์ดอกะอาเมนทุแกบีบียะเนตินเนจนุกกะยงจีชินเนอาเมนทุโบโลอัตตาผิดเดจมารุเยอาเมนกะยงจีตุเรยอาเมนกะบาผิดยามเลฮูแกโกรอโซเรนาขันชินผิดเดนาเลไนโบพยากองจีเปบาซีคริสต์ดอเยอาเมนก็တော့လက်ဝါးကတဲ့တော့တရားဖြစ်တယ်ယုံကြည်သူများရဲ့အာမင်ကတော့နာခံခြင်းဖြစ်ပါတယ်ဒီနေ့ကျွန်မတို့မကြခင်မှာခရစ်စမတ်ရောက်လာတော့မယ်เนาะအမြဲတမ်းကျွန်မတို့ဒီခရစ်စမတ်နဲ့သက်ဆိုင်တဲ့နှုတ်ကပတ်တော်တွေကိုကြားရမယ်မာရီဆိုတဲ့အပျိုကညာလေးစီမှာဖခင်ရဲ့ဂတိတော်ဖခင်ရဲ့အကြံစီတော်ကြီးရောက်လာဖို့ရန်အတွက်အစပြုတဲ့ခါမှာမာရီဟာဆယ်ကျော်သက်အွယ်လူငယ်လေးတယောက်ဖြစ်တယ်ကောင်းကင်နမန်ကရောက်လာပြီးတော့သင်ဟာမင်္ဂလာရှိတော်သူဖြစ်တယ်ဖခင်ရဲ့သားတော်ကသင်ရဲ့ဝမ်းထဲမှာနေရယူလာပြီးတော့တန်ရှင်တော်ဝိညာဉ်တော်အပြည့်ပရိသတ်တွေဆွဲမယ်သူဟာလူတွေကိုကယ်ချွတ်မဲ့သူဖြစ်တယ်ပြောလာတဲ့အခါမှာမာရီဆိုတဲ့လူငယ်အမျိုးသမီးလေးဟာထိုအရာများကိုလက်ခံဖို့အင်မတန်မှခက်ခဲပါလိမ့်မယ်ကြောက်ရွံ့တဲ့အရာတွေရှိမယ်စိုးရိမ်တဲ့အရာတွေရှိမယ်မဖြစ်နိုင်ဘူးဆိုတော့သူရဲ့ကန့်တတ်တဲ့အတွေးခေါ်ကပြန်လှည့်ပြီးတော့တုံ့ပြန်ပါတယ်ဒါပေမဲ့ထို့ကြီးမားလွန်းတဲ့ဘုရားရဲ့ဂတိတော်ပြည့်စုံခြင်းဒီလောကမှာနေရယူလာဖို့မာရိကမလုပ်လဲဟုတ်ကဲ့ကိုတော်ကျမကကိုတော်ရဲ့ကျွန်ဖြစ်ပါတယ်ဘုရားပြောတဲ့အတိုင်းကျမစီမှာပြည့်စုံပါစေယနေ့ကြီးမားသောနမိတ်လက္ခဏာဂတိတော်ပြည့်စုံခြင်းရဲ့အာမင်ကဘာလဲဆိုတော့ဟုတ်ကဲ့ကိုတော်လို့ဝင့်ခံခြင်းဖြစ်တယ်တဲ့အသက်တာထဲမှာတခါမှမပြည့်စုံဘူးသေးတဲ့ဖခင်ရဲ့ဂတိတော်များပြည့်စုံဖို့ရန်ယနေ့အာမင်ထူးနိုင်သောယုံကြည်သူများဖြစ်ဖို့ဖခင်ကောင်းချီးပေးပါစေ။နောအေးလက်ထက်မှာတော့နော်ကျွန်တော်အားလုံးသိတဲ့အတိုင်းပဲလူတွေကအင်မတန်ညစ်ညူးပြီးတော့ဖခင်ရှိမှအပြစ်အယံများတဲ့ခါမှာနောက်ဆုံးဖခင်သခင်ကလောကကြီးကိုယင်းနဲ့ဆေးကြောပစ်လိုက်တယ်။အဲ့ဒီချိန်မှာယုံကြည်ပြီးတော့ဖခင်ရဲ့စကားကိုနားထောင်တဲ့နောအေးနဲ့မိသားစု၈ယောက်ပဲလွတ်မြောက်ခဲ့တာဖြစ်တယ်။ဒါပေမဲ့ဒီရေနဲ့လွမ်းမိုခြင်းပြီးသွားတဲ့ခါမှာဖခင်ကပြောလဲငါတဲ့နောက်တစ်ခါလောကကြီးကိုရေနဲ့ဆေးကြောတဲ့အမှုကိုငါမလုပ်တော့ပါဘူးတဲ့အဲ့လောက်ပဲပြောတာမဟုတ်ဘဲနဲ့သူပြောလဲအဲ့ဒီအရာအတွက်တက်တဲ့အနေနဲ့ဒီမှာတက်တန့်ကိုငါထားထားတယ်တခါမှမရှိဘူးသေးတဲ့ရောင်စုံအင်မတန်လှပတဲ့တက်တန့်ကိုဖခင်ကဂတိအားဖြင့်ဂတိရဲ့တက်တဲ့အနေနဲ့သူကထားလိုက်တယ်ဘလောက်ဒီစိတ်ချရလဲဆိုတော့ယနေ့အထိအဲ့ဒီတက်တန့်ကလည်းရှိသလိုယနေ့အထိဖခင်ရဲ့ဂတိတော်ကစိတ်ချလို့ရတာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ဖခင်ကတမျိုးမျိုးဆက်တစ်ဆက်စာပဲဂတိပေးတဲ့ဖခင်မဟုတ်ဘူးယနေ့ဂတိပေးတယ်ဆိုရင်ကဘာအဆက်ဆက်တည်စေတော်ဖခင်ဖြစ်တယ်ဒီအရာကိုပဲကြည့်ရင်ဖခင်ပေးတဲ့ဂတိတွေဟာဘလောက်ဒီစိတ်ချစရာကောင်းလဲဟာလေလုယာတက်တန့်ကိုကြည့်လိုက်တိုင်းမှာအိုးငါတို့ဖခင်ကဂတိတည်တော်ဖခင်ဖြစ်တယ်ဒီတက်တန့်ဟာသူ့ရဲ့ဂတိတော်ရဲ့တက်တယ်ဖြစ်တယ်နောက်တစ်ခါသူဟာရေလွမ်းမိုးခြင်းအပြင်ကဘာကြီးကိုမဖြတ်စည်းတော်ဘူးဆိုတာကျွန်မတို့ကစိတ်ချရတော့အခွင့်ရတာဖြစ်တယ်အဲ့လောက်ထိဖခင်ကဂတိတည်တယ်ဆိုရင်သင်အတွက်ပေးထားသောဂတိတော်များဟာစိတ်ချရတော့ဂတိတော်များဖြစ်တယ်အာမင်လက်ခုပ်တီးလက်ထိုးဖခင်ကိုချီးမြှောက်ကြရအောင်အိုးနော်အေးလည်းမရှိတော့ဘူးဆိုတော့ငါဂတိပြတ်လိုက်ပါမယ်ဖခင်မပြောဘူးနော်အရန်ကြာပြီဆိုတော့ငါဂတိတော့မေးမိန်သွားပါပြီမပြောဘူးယနေ့ထိဖခင်ကသူ့ရဲ့ဂတိကိုတည်စေတော်ဖခင်ဖြစ်တယ်ဣသေလလူမျိုးတွေကိုကောင်းချီးပေးတဲ့ခါမှာသင်တို့ရဲ့ဘိုးဘေးတွေပေါ်မှာငါပြောခဲ့တဲ့ဂတိတွေယနေ့ကဲတော့တည်စေဖို့ရအတွက်သင်တို့ကိုငါကောင်းချီးပေးမယ်လို့ပြောတော်ဖခင်ဖြစ်တယ်ဟာလေလုယာ
ตีอัตตาเรมามีบ้ามีอยู่อาบีย่านในเนี่ยกางจีเมงลากระดีดอมยาอาลงตินเลทมาพี่ส่งบุพยากรกางจีเบบาสิอาเชนีเจ้าพยายามกระดิบยองเลยตัวเราโมเบเน่พยายามกระดิบโอกาสอะไรจำมาดูยังอาเชนีเรียกว่ายองเลยรับเสด็จฮาเลลูยาแล้วเจ้าอาเชนีมาเก้าหนอเรื่อยด้วยพยายามเบียวตาเบียวราพยายามโควิดในบารีมาตีลบเบียวราพี่มาอะคุณอารมณ์เข้มมาได้เลยปอลาบิสุโรพยายามกระดิบโอรับเยสุมาโมบูโลมาเทมบานเน่ทว่ากระดิบโอดีอาเชนีเรียกว่ายองเลยบีตีองเมพยายามกระดิบโอมีอาพี่เดออาเมนฮาเลลูยาอันนายกันยังเสบีโลบย่อยโควิดเลยป่าเลยเนาะยกันอันมีมีป่าระพี่เดี๋ยวอับคุมาคิดปอมโลอะไรกันดีดอกะมันล้วนไหนมูมันชงไหนมูมันกากรไหนมูสุราตคุมามันชิบูยันเนติตุยกันดีดอกูสาวสาวเนี่ยเสพพี่เดี๋ยวพี่อาเกนนามากระบาดเสบบงจีบาสิฮาบะก็ขันจินเนขันเงาตงเย่น้าส่งไปเลยมาบาปโยธาเลยสุราเนาะสายดอเลยมีลินโลน้ามาจ้าเบเอกันอแมนยาวเลยมีฮาเลลูยาฮาเลลูยาไซนากะปัตตนาหมอบูเดแจ่นจารากะปัตตนาหมอบูเดอัจฉัยมีพะยาอะลุลุไล่เมม่อเล่นบ่เบจมารุมาตาวินชีเดฮาเลลูยาตะนี้อาภิจาตวาดากะเนาะฮายันจาบีโซร่อเลงาอัจฉัยมะมีหลอกดอบูงามะลุ่นไหนดอบูโลพะยามะเปียวจารากะพะยาด้วยปัตตนาไม่ชีอูอัจฉัยเนเนเบจั่นด่อเดดาเลพะยาด้วยปัตตนาไม่ชีอูปัตตนาชีดากะมะม่อเล่นดอชิงผิดเดดาจาวยะเนตินเนจโนเยอัตตะเรมามีตาสุด้วยจมารุเยอนาคตด้วยญาติနိုင်ငံด้วยเสร็จแล้วเหม่อลิ้นတော့กระดิตีတော့พญาบ่อมายัดดีเลยเหม่อลิ้นတော့ตุญาဖြစ်ဖို့พญากองจีไปပါซิနာမရှိလဲလို့လက်ဆွဲနှုတ်ဆက်ပြီးတော့ပြောရအောင်ငါတို့ဘုရားကအချိန်မီအလုံးလို့တော့ဘုရားဖြစ်တယ်เหม่อลิ้นရအောင်လို့တောင်းတဲ့တောင်းနှိုးဆော်ပေးပါအောင်ฮาเลลูยาฮาเลลูยาဒီနေ့တချို့သောသူတွေကလေဘုရားရဲ့ကတိတော်တွေအများကြီးရခဲ့တယ်ငငယ်တော့ဘုရားစကားပြောခဲ့တယ်ဒါပေမဲ့ဒီအချိန်မှာအချိန်နေကြည့်တော့အဲ့ဒီကတိတော်ကတအားဝင်းနေတယ်လို့ခံစားရတယ်ခံစားချက်တွေကိုကြည့်တော့လေအဲ့ဒီကတိတော်နဲ့တစ်ထပ်တည်းမကြတော့ဘူးလွတ်ချခံနီးသို့မဟုတ်ဆုတောင်းမှမတောင်းတော့တဲ့မဝင်ခံတော့တဲ့သူများယနေ့မှာတင်းရဲ့မျောလင့်ခြင်းအသက်ဖြစ်ဖို့ဘုရားကောင်းချီးပေးပါစေကျမတို့ကျမ်းစာကိုလေ့လာကြည့်တဲ့အခါမှာအာဗြဟံကိုဘုရားကပြောတယ်တင်းကိုငါသားပေးမယ်လူမျိုးကြီးဖြစ်စေမယ်အာတင်းအပြင်တိုင်းနိုင်ငံတွေကကောင်းကြီးခံစားရမယ်ပြောတယ်ဒါပေမဲ့အဲဒီကတိတော်ပြည့်စုံဖို့ရအတွက်အာဗြဟံက25နှစ်ဆောင်ရတယ်နော်ဆောင်ရတဲ့ကာလကတော့ကြာကောင်းကြာလိမ့်မယ်ဒါပေမဲ့ဘုရားကအချိန်မီအလုံးလုံးတော့ဘုရားဖြစ်တယ်တချို့သောသူတွေကအဲဒီကတိတော်ပြည့်စုံခြင်းနာကိုရောက်နေပြီတလန်းနလန်းပဲလို့တော့တယ်လက်လျှော့တဲ့အတွက်မမျော်လင့်တော့တဲ့အတွက်ပြည့်စုံခြင်းနဲ့ကြံ့ကြာနေတာဖြစ်တယ်ဒီနေ့မှာတင့်ရဲ့ဖျားပေးထားတဲ့ကတိတော်တွေပြန်လဲဆုတ်ကင်တော်နေဖြစ်ဖို့ဖျားကောင်းကြီးပေးပါစေယာကုပ်ကလည်းကြောက်ကြောက်နဲ့ထွက်ပြေးလာပြီးတော့သူ့ရဲ့အကိုကြောက်သူ့ရဲ့အဖေကိုကြောက်ထွက်ပြေးလာတဲ့တောထဲမှာခေါင်းအုံးလေးနဲ့နော်ကြောက်ခဲလေးကိုခေါင်းအုံးပြီးအိတ်တဲ့ချိန်မှာဖျားကပါပြောလဲဒီပြည်ကိုငါတစ်ခါပြန်ဆောင်ခဲ့မယ်တဲ့နော်မင်းအဲ့ဒီမှာတည်သွားမယ်တော့မို့မင်းပျောက်ွယ်သွားမယ်မပြောဘဲနဲ့ဖခင်ကဒီနေရာကိုမင်းဆုံးရှုံးခဲ့တဲ့အရာကိုငါပြန်ပြီးတော့ခေါ်ဆောင်မယ်လို့ပြောတယ်နှစ်20ကြာတဲ့ခါမှာသားသမီးတွေနဲ့ဇနီးမယားတွေနဲ့တိုးနွားအဆူဆူနဲ့ဖခင်ကပြန်လာစေတော့ဖခင်ဖြစ်တယ်ဟာလေလုယာသူပေးတော့ဂတိကိုဘယ်တော့မှမမေ့တော့ဖခင်ဖြစ်တယ်အဲ့ဒီဂတိကိုလည်းတည်စေတော့ဖခင်ဖြစ်တယ်ဒါဝိတ်ကိုကျွန်မတို့ကြည့်တဲ့အခါမှာနော်အာတိုးချောင်းသားလေးအဖြစ်နဲ့တောထဲမှာရှိနေတဲ့အချိန်မှာဖခင်ကသူ့ကိုပရောဖက်အဖြစ်စီနဲ့ဘိတ်သိမ့်ပေးပြီးတော့ဘယင်ဖြစ်မယ်လို့ပြောတယ်။နောက်တနေ့မှချက်ချင်းတော့မဖြစ်ပါဘူးเนาะ။ဒါဝိရဲ့တက်တော်ကျွန်တော်တို့ကြည့်ရဲ့အခါမှာလဲ25နှစ်ကြာမှသူကရှင်ဘယင်ဖြစ်လာ။အာဗြဟံက25နှစ်ကြာတယ်။ယာကုပ်ကနှစ်20ကြာတယ်เนาะ။ဒါဝိက25နှစ်ကြာတယ်။ဒါပေမဲ့ပြည့်စုံတာတဲ့ပြည့်စုံတဲ့အချိန်ကတော့ရောက်ကိုရောက်တာဖြစ်တယ်။ဟာလေလုယာ။ဖျားသခင်ကလေငါကလူလိန်ပြောရအောင်ငါလူမဟုတ်ဘူးတော့တဲ့။ငါကဖျားဖြစ်တယ်တဲ့เนาะ။ငါပြောရင်ပြောတဲ့အတိုင်းတည်လိုက်မယ်တဲ့။ကောင်းကင်နဲ့မြေကြီးပျောက်ွယ်သွားရင်တော့မှငါပြောတဲ့စကားတခုဘယ်တော့မှမပျောက်ဘူးတဲ့။ငါဂတိပေးတဲ့အခါမှာပေးတဲ့ဂတိတွေအားလုံးတဲ့ကအသေးဆုံးလေးတောင်မှမပြည့်စုံမချင်းငါကစောက်ရှောက်တော့ဖျားဖြစ်တယ်လို့ပြောတယ်။ဟာလေလုယာ။ဟာလေလုယာ။ယောသက်ကလည်းဖျားကသူ့ကိုချီးမြှောက်မယ်။အာမိဘတွေမိသားစုတွေကတောင်သူ့ကိုဦးချရမယ်။ဟောသူကအကြော့ခံဖြစ်မယ်ပေါ့နော်ခေစကားနဲ့ပြောမယ်ဆိုတကယ်ပဲအမြင့်ကြီးမှဖျားကင်ချီးမြှောက်မယ်ပြောတယ်။အချင်းချင်းဖခင်ကအိမ်မက်အဖေစကားပြောတယ်ဒါပေမဲ့လက်တွေ့မှာသူကြုံရတဲ့အရာတွေကဖခင်ပေးတဲ့ဂတိနဲ့အင်မတန်ဝေးသလိုဖြစ်ပေမဲ့73နှစ်ကြာလာတဲ့ခါမှာတော့ဘုရားသခင်ကသူပေးတဲ့ဂတိပြည့်စုံရတော့အချိန်မရလျော့ပဲနဲ့အကောင်းဆုံးသောအချိန်မှာအမှန်ကန်ဆုံးသောအချိန်မှာဘုရားကပြည့်စုံစေတဲ့ဘုရားဖြစ်တယ်တ
ติเยพยาคินไปทาได้กติดอริโกปุ่ยแพ้พี่รอติเนียดอเลยรวยเนี่ยยောက်นี่ดล่ะโดมโหติฮะไม่เดิมูเนี่ยไม่ก้าวเนี่ยข้าวสินจีเนี่ยถองเนี่ยก็ยောက်นี่ดล่ะหลูเรยอเม่ล่อกขันขึ้นนี่ดล่ะสิงขอเจนเนี่ยจี้มาลนลุพยาเปียวเป็นแม่ไม่ปี้ส่งดอกบุเทนเลยลุตินลุฉะขันนี้ขึ้นนี่ดล่ะ25นิดจ่ายแล้วพยาคินปี้ส่งซีနိုင်มาเลยนี่20จ่ายแล้วพยาคินปี้ส่งซีနိုင်มาเลย73นิดจ่ายแล้วพยาคินกติดอก็ไม่เม่ล่อกดอพยาขึ้นเลยเล็กขอกทีแล้วโทพยาก็อายาบายชี้เหมี่ยวจ่ายอ๋อฮาเลลูยาฮาเลลูยาตีนโอพยาไปทาได้กะดิดอฮาเบนะนิดจ่ายปี้ส่งมั้ยสร้าတော့จําไม่ติดบุโตดอเลยปี้ส่งน่ะတော့ปี้ส่งโกปี้ส่งมาဖြစ်တယ်ฮาเลลูยาเบดอมาพยาเกไม่เม่บุเนาะพยาเกงาตีนโกเปียวทาเบิ่มแม้งาเม่ตวาดะอะสินไม่เปียร่อบุโลเบร่อมาไม่เปียวเบเนยะนี่แกโตตีเสบุยันติสสาชิดอพยาဖြစ်တယ်โทพยานามาตาอยู่กาวจิตาอยู่จี้เม็ดชินชิบาสิสร้าพยาเบกก็တော့ลงว่าไม่เปียงเลยบุเนาะเปียวทาพี่ยิคุณน่ะก็ป่วยรมิงลามาเสสัมพี่ပြောတယ်လို့ပေါ့เนาะအသွေးသွင်းခြင်းမရှိအပြစ်လွတ်ခြင်းမရှိဘူးဆိုတဲ့စကားတောင်မှဟာငါပြောခဲ့တာပဲငါငါပြန်ဖြတ်မယ်မပြောဘဲနဲ့ तू ပြောတဲ့စကားကို तू ကိုယ်တိုင်တာဝန်ယူပြီးထိုအရာပြေဆုံးဖို့ရန် तू ရဲ့တပါတီတော်သားတော်ကိုဒီလောကကိုဆေလွတ်တော်မူသောဖခင်ရဲ့တကူတော်ကိုကျွန်တော်တို့မြင်ရတာဖြစ်တယ်ဖခင်ရဲ့သစ္စာရှိခြင်းကိုကျွန်တော်တို့မြင်ရတာဖြစ်တယ်ဒါကြောင့်တင်းရဲ့အသက်တာထဲမှာယနေ့ကိုတော်ကတော့ပြောပေမဲ့ yes ဟုတ်ကဲ့ကိုတော်အာမင်လို့ဒီအခြေကြီးတော့မထူးရတော့ပဲနဲ့ကိုရောကတော့ပြောခဲ့ပေးမယ်ယနေ့ကျမကတော့ဒီလိုအခြေအနေမှာရှိနေတယ်ကျွန်တော်ကတော့ဒီလိုဖြစ်နေပြီလို့သင်လွတ်ချခံနည်းဖြစ်နေတဲ့ဂတိတော်များကိုပြန်လဲဆုပ်ကင်တော်နေဖြစ်စေရအောင်ဒန်ချက်တော်အားဖြင့်ကျမ်းမာလျက်ရှိတယ်လို့ပြောတာကလူတယောက်ပြောတဲ့စကားမဟုတ်ပဲနဲ့ဖခင်ကိုတော်တိုင်ပြောတော်စကားဖြစ်တယ်အဲ့ဒီဂတိတော်ပြည့်စုံဖို့ယေရှုကသူ့ရဲ့ဒဏ်ချက်တော်များအပြင်အာမင်ထူခဲ့ပြီးသားဖြစ်တယ်။ယနေ့သင်ကဟုတ်ကဲ့ကိုရောကိုရောဒဏ်ချက်တော်အပြင်ရရှိတဲ့ကျမ်းမာခြင်းဟာကျွန်တော်ရဲ့စီးချူယောဂအတွက်ကျွန်တော်ရဲ့သွေးတိုးယောဂအတွက်ကျွန်တော်ရဲ့ကင်ဆာယောဂအတွက်ပျောက်ကင်းပြီးပြီအာမင်လို့ယောဂအတွက်သင်ကယုံကြည်စိတ်ချရဲဆိုရင်ယနေ့နမိတ်လက္ခဏာကစတင်ပြီးတော့နေရာယူလာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဖျားပြောသောစကားကိုဖျားပြောသောစကားကဲ့သို့ယုံကြည်နိုင်သောသူများဖြစ်ဖို့ဖျားကောင်းကြည့်ပေးပါစေ။စားဖို့အတွက်မပူနဲ့ဝတ်ဖို့အတွက်မပူနဲ့နေစရာအိမ်အတွက်မပူနဲ့ကောင်းကင်မှာပြန်နေတဲ့စာငက်တကောင်တော်မှာမြေပေါ်ကိုအလကားငါမချခိုင်းပါဘူး။ငါတာဝန်ယူမယ်မစိုးရိမ်နဲ့မစိုးရိမ်နဲ့လို့ဂတိပေးသောဖျားဟာယနေ့သင်ကိုးကွယ်သောဖျားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟုတ်ကဲ့ကိုတော့ကျွန်တော်ကကိုတော်ကတာဝန်ယူနေပါတယ်အာဗြဟံကသူ့ရဲ့သားနဲ့တောင်းပေါ်ကိုတက်တဲ့ချိန်မှာထင်းပါတယ်မီးပါတယ်ရစ်ကောင်မပါဘူးရစ်ကောင်ပမာလဲလို့ပြောတဲ့ချိန်မှာအာဗြဟံကဖယားသခင်ထောက်ပံ့ပါလိမ့်မယ်လို့ပြောတယ်တကယ်လဲဖယားသခင်ကထောက်ပံ့ခဲ့တယ်ထိုဖယားကယနေ့တင့်ကိုထောက်ပံ့တော်ဖယားဖြစ်တယ်ဟာလေလုယာฮาเลลูยาแล้วจ้องตินซ้าบ่ด้วยวิบ่ด้วยลูเรก็เล่งเสียแล้วไม่รู้บุโฮดีชอบปี้ลั่วเสียแล้วไม่รู้บุตินก็ผ่านซินดอตินก็กติเป้ดอพยาโกยะนิดโกซาเลตู้ยะกติดอโกไก่ซวยบาพยาเกนมิ่ลักษณะโกเปลี่ยนมาဖြစ်တယ်ฮาเลลูยาฮาเลลูยาตินเยอะปิดเนตินโกเตอาชิยะเนอนาวยะเวตะแกดองาเวซิเมเตตินเยอะปิดหากะปลาแกดอนีดอเลโมปวินแกดอผูซินซิเมซอเรกะดิโกเปดอพยากะยะเนตินเยอะปิดอลงซงโลโกซีจอเปดอพยาผิดเตตินโกผูซินดอตูผ่องแมดดอตูโลตะแมดดอพยาผิดเตฮาเลลูยาพยากะจมารุโกผ่องแมดเดโลตะแมดเดซอยเบตูกะมาละญูโทโลเมยาบุเบตูกะมาจมารุโกอะปิดติโลเมยาบุจมารุโกอะต้วยดออะปิดตัดชินดอตูมะผิดจาเดฮาเลลูยาအဲ့တချို့သောသူတွေအမြဲတမ်းကိုကိုကို guilty ဖြစ်ပြီးတော့ပြစ်တင်ဖို့ရန်အတွက်စာတန်ကအမြဲတမ်းသွေးဆောင်တဲ့သူတွေယနေ့ဖခင်ရဲ့တမန်တရားနဲ့ဂတိတော်ပေါ်မှာပြန်လဲမတရရအောင်သင်မတန့်ရှင်းနိုင်ဘူးသင်မလုံနိုင်ဘူးသို့တော်လဲဖခင်ကငါလှုပ်ခဲ့ပေးပြီးသွားပြီငါကိုယုံကြည်သောသူဟာအပြစ်တွေကကပလာကဲသို့หนีရဲပါစေမိုးပွင်းကဲသို့ငါဖြူစင်စေပြီဒီနေ့တင်းကိုခဏခဏပြစ်တင်ပြီးတော့ဆွဲချတဲ့မင်းဖျားကြောင်းထဲမှာဘလောက်ပဲလက်မြောက်လက်မြောက်ဘလောက်ပဲအော်အော်မင်းကတကယ်တမ်းတော့ညစ်ညူးတော်သူဖြစ်တယ်မင်းကမထိုက်တန်တော်သူဖြစ်တယ်လို့အချိန်ချင်းတင်းကိုဆွဲချတဲ့စာတန်ကိုပြန်ပြောလိုက်ပါငါဖျားကသစ္စာရှိသောဖျားဖြစ်တယ်ဂတိတည်သောဖျားဖြစ်တယ်ငါကိုဖြောင်းမတ်စေပြီးမှခဏခဏပြန်ဆွဲချတဲ့ဖျားမဟုတ်ဘူးထို့ဖျားကဂတိတည်သောဖျားဖြစ်တယ်ဟာလေလုယာ
เตี้ยชื่อมางาตั้วเมเด้หนี้เนี่ยไอ้อะดิโกหนีเสเมเด้เจวาตะกาดิโกชูเมเด้ตันกั่นละดิโกอปายๆเผ็ดเมเด้หนี้จี้เด้มาวัดทาเด้หม่องแม่ยะมาวัดทาเด้อุษาดิโกตึ้งโกงาเป้เมโลกะติเป้ดอพะยากะยะเนตึ้งโกกวยดอพะยาผิดเด้だจองเตี้ยอนาคตโกจี้ไล่เด้คามาจ้าวย่นเสียดิชี้กาวชี้เล่มอสีดาดิชี้กาวชี้เล่มดาใบแม้โกรอกะบาเปียวเล่มิ้นอชิยะตั้วอะเนียดิจုံบะเสปี้มางาอนาคตไล่เมโลมะเปียวเบ้เน่ตึ้งชี้มางาตั้วเมတင်အရှိကိုသွားဖို့အရန်ကြောက်တဲ့အချိန်မှာခံစားချက်နဲ့အခြေအနေတွေကတင့်ကိုချိန်ချောက်တဲ့အချိန်မှာကိုတော်ကိုတော်ကဂတိတည်တော်ဖျားဖြစ်တယ်ကျွန်တော်ရှိကနေကိုတော်သွားပြီမြင့်တော်ရက်တွေကိုကိုတော်ညှီစေပြီအစည်းသားတွေကိုကိုတော်ကချိုးဖြတ်ပေးပြီဟာလေလုယာအဲ့ဒီအာမင်ထူးခြင်းကကြီးမားသောဖျားရဲ့ဂတိတော်ပြည့်စုံဖို့အတွက်လုံလောက်သောခြေလမ်းဖြစ်ပါတယ်ဟာလေလုယာဟာလေလုယာတောင်ကြီးတွေကရွေ့သွားပြီးတော့တဲ့တောင်ငယ်တွေကလှုပ်ရှားပါစေတဲ့တင့်အပေါ်မှာငါထားတဲ့မြစ်တာဘယ်တော့မှမရွေ့လျော့ဘူးဖခင်ကမင်းကိုမချစ်ဘူးကြည်ပါလားသူများတွေဆူတောင်းရင်ချက်ချင်းရမင်းဆူတောင်းတာတခုမှမရဘူးဖခင်ကမြန်မာနိုင်ငံကိုမချစ်ဘူးကြည်ပါလားအခြေအနေတွေနော်ဒီနေ့ကျွန်တော်တို့ကင်ဆွဲရမှာကအခြေအနေမဟုတ်ဘူးဖခင်ရဲ့ဂတိတော်ဖြစ်တယ်ကြီးမလုံးနဲ့တောင်တွေကလှုပ်ရှားပြီးတော့တောင်ငယ်တွေကဟိုးအမုံပဲဖြစ်သွားပါစေဘယ်အရာတွေကပဲပြောင်းလဲပြောင်းလဲဘယ်အရာတွေကပဲလှုပ်ရှားလှုပ်ရှားသင်အပေါ်မှာငါထားတဲ့မြစ်တာဘယ်တော့မှမရွေးလျော့ဘူးဟာလေလုယာကျမကောင်းမှဖရားချစ်တာမဟုတ်ဘူးကျမတခုခုလှုပ်ပြနိုင်မှာဆဲဘိုတဘိုတွေအများကြီးထဲမှာမဟုတ်ဘူးဖရားကကျမကိုချစ်တော်မြစ်တာသူကိုယ်တိုင်ကတည်စေတဲ့ဖရားဖြစ်တယ်ဟာလေလုယာHallelujah. ဒါကြောင့်အနားမှာရှေ့လို့ပြောပါအောင်တင့်ကိုဘုရားကအယမ်းချစ်တယ်နော်လို့ပြောပေးပါအောင် Hallelujah. သူ့ရဲ့မြတ်တာဟာယနေ့မကြခင်မှာကျွန်တော်တို့ကြိုဆိုကြရမယ် Christmas မှာထင်ရှားတာဖြစ်တယ်။မင်းတို့ဒီတိုင်းဆိုရင်တော့ငရဲကနေမလွတ်တော့ဘူးဆိုတော့ငါရဲ့သားတော်ကိုမင်းတို့ထွက်ငါပေးလိုက်တယ်။ကျမ်းစာကဘာပြောလဲမိမိသားတော်ရင်းကိုပဲမနှမျောပဲငါတို့ရှိသမျှဖို့လုံးငါစွန့်တော်မူတော်သူသည်သားတော်နဲ့တကွခတ်သိမ်းသောຢາတို့ကိုငါတို့ကိုမပေးဘဲနေပါမလား။ Hallelujah. Hallelujah. သူသားတော်ကိုကျွန်တော်တို့ကြည်လိုက်တာနဲ့အိုးသူရဲ့တပါးဒီတော်သားတော်ငါအဲ့အတွက်ကယ်လို့ဖို့ရန်ကယ်လို့ဖို့ရန်ဆေလွတ်တဲ့ဖခင်ရဲ့မြစ်တာကတော့တခြားຢາတွေအတွက်လည်းလုံလောက်ကိုလုံလောက်တယ်ဆိုတဲ့စိတ်ချမှုကိုကျွန်တော်တို့ကိုရစေတာဖြစ်တယ်။ Hallelujah. သူပြားရှင်နာမှာတာ၍ဘုန်းကြီးပါစေ။ဖခင်ကကျမ်းစာထဲမှာငါဟာမိဘမဲ့တွေရဲ့အဖေဖြစ်တယ်တဲ့နော်။ဒီနေ့တင်းရဲ့အခြေအနေကမိဘမဲ့ကဲတို့ဖြစ်ပြီးတော့တင်းရဲ့အခြေအနေကခံစားချက်ကအနှုတ်လက္ခဏာမှာပြနေပါစေဖခင်ရဲ့ဂတိတော်ကငါတကယ်လို့အစဉ်ပြေခဲ့တယ်ဆိုရင်မင်းအဖေနေရာမှာတခါတလေလက်မှတ်ထိုးပေးမယ်မပြောဘူးမိဘမဲ့များရဲ့ဖခင်ဟာငါဖြစ်တယ်ဟာလေလုယာမောဆိုးမတွေအတွက်သူတို့ရဲ့ခင်ပွန်းတဲ့သူတို့ရဲ့အားကိုးရနေရာမှာငါကိုယ်တိုင်နေရာယူမယ်လို့ပြောတော့ဖခင်ကယနေ့ဂတိတည်တော်ဖခင်ဖြစ်တယ်သစ္စာရှိတော်ဖခင်ဖြစ်တယ်အကြောင်းရနေအမတ်တမဲ့မနေပဲနဲ့ဂတိပေးဖရားကတော့ဂတိပေးရမှာတော့သူရဲ့ဂတိတော်များကိုကျွန်တော်တို့ကင်ဆွဲဖို့ရန်အတွက်အထူးပဲလိုအပ်တာဖြစ်တယ်။နောက်ဆုံးအနေနဲ့เนาะကျွန်တော်ကျမ်းစာတစ်ပိုက်ဖတ်ခြင်းနဲ့ဟေဘရဲအခန်းကြီး10အခန်းငယ်23မှာအားလုံးတူတူကဖတ်ရအောင်မျော်လင့်ခြင်းအကြောင်းကိုဝင်ခံ၍မတိန်ရင်မရွေ့လျော့ပဲတည်ကြည်ကြကုန်အံအကြောင်းမူကဂတိထားတော်မူသောသူသည်သစ္စာနဲ့ပြည့်စုံတော်မူ၏ဟာလေလုယာငါတို့မျော်လင့်တဲ့အရာတွေကိုတဲ့လုံးဝအားမလျှော့ဘဲနဲ့ဆက်လက်ပြီးတော့ငါတို့ဝင်ခံကြရအောင်ဆက်လက်ပြီးတော့ဝင်ခံရအောင်ဆက်လက်ပြီးတော့ဝင်ခံရအောင်မပြည့်စုံမချင်းဆက်လက်ပြီးတော့ဝင်ခံရအောင်အကြောင်းရှိတယ်တဲ့တော့အဲ့ဒီအကြောင်းကတော့ဂတိပေးသောဖရာသည်သစ္စာနဲ့ပြည့်စုံသောဖရာဖြစ်တယ်ဘယ်တော့မှသူ့ရဲ့ဂတိကိုမမေ့လျော့သောဖရာကယနေ့တင့်အပေါ်မှာဂတိပေးထားသောအရာတွေပြည့်စုံကိုပြည့်စုံမှာဖြစ်တယ်ကျမတို့အသင်းတော်ပေါ်မှာကျမတို့ရဲ့သာသနာပေါ်မှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကဘုရားခင်ပြောခဲ့တဲ့စကားတွေဟာယနေ့တည်ဖို့ရအတွက်ဘုရားပြောခဲ့တဲ့စကားဖြစ်တယ်။ပြည့်စုံဖို့ရအတွက်ဘုရားခင်ကပြောခဲ့တော်ဂတိတော်များဖြစ်တယ်။ hallelujah hallelujah သင်ရဲ့မိသားစုပေါ်မှာဘုရားပြောခဲ့တဲ့စကားတွေနှုတ်ကပတ်တော်အပြင်သင်ကိုဖွင့်ပြခဲ့တဲ့အရာတွေဟာတစ်ခုမှအချင်းနီးလေထဲမှာပျောက်သွားမယ့်အရာတွေမပါဘူး။ဘုရားခင်ကအချိန်တန်တဲ့အခါမှာသူ့ရဲ့အလိုတော်နဲ့ညီပြည့်စုံစေဖို့ရအတွက်ခရစ်တော်ကလက်ဝါးကားတိုင်းပေါ်မှာအာမင်ထူးခဲ့ပြီးသားဖြစ်တယ်။ hallelujah ထိုခရစ်တော်ကိုယ်တိုင်ကအာမင်ထူးပြီးတစိတ်ခပ်ခဲ့တဲ့ဘုရားရဲ့ဂတိတော်များကိုသင်ကိုယ်တိုင်ကလည်းဟုတ်ကဲ့ကိုတော်ဝင့်ခံပါတယ်ကျွန်ုပ်ရဲ့သက်တာမှာပြည့်စုံပါစေအာမင်လို့ထူးရဆိုရင်တော့ဘုရားရဲ့ဘုန်းတော်အတွက်သင်နဲ့ကျွန်ုပ်ရဲ့အသက်တာထဲမှာဘုရားရဲ့ဂတိတော်တွေပြည့်စုံလာမှာဖြစ်တယ်ဟာလေလုယာနှုတ်ကပတ်တော်အပြင်အရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေ